မေလာရှိရဲ့မနက်ခင်းမှာဧပြီလ9ရက်နေ့အတွက်မနက်ခင်းသတင်းတွေကိုတိုင်းထွန်တင်ဆက်မှုစတင်တော့မှာပဲဖြစ်ပါတယ်ဒီကနေ့မှာတင်ဆက်ပေးခြင်းတဲ့သတင်းတွေမှာဆိုရင်တော့ COVID-19 ရောဂါကြောင့်အသက်ဆုံးရှုံးမှုမများအောင်လူတစ်ယောက်ချင်းစီကကိုထိန်းသိမ်းစောင့်ရှောက်ပေးကြရင်နိုင်ငံတော်၏တိုင်းခံပုဂ္ဂိုလ်တိုက်တွန်းနေဆိုတဲ့သတင်း COVID-19 အတည်ပြုလူနာဆွစ်ဇာလန်နိုင်ငံသူဟာထပ်မံဆေးစစ်မှုနှစ်ကြိမ်မှာရောဂါပိုးမတွေ့ရှိသဖြင့်ဆေးရုံမှဆင်းခွင့်ပြုတယ်ဆိုတဲ့သတင်းကွယ်လွန်ခဲ့သည့် COVID-19 case 17လူနာ၏တာသမီ2ဦးနဲ့တူမဖြစ်သူတို့ကိုဝေဘာဂီဆေးရုံသို့ပို့ဆောင်နေဆိုတဲ့သတင်း COVID-19 ကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေမှာပူးပေါင်းပံ့ပိုးရန်တရုတ်ဆေးဘက်ဆိုင်ရာကျွမ်းကျင်ပညာရှင်များအဖွဲ့ရောက်ရှိတယ်ဆိုတဲ့သတင်းအစားရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့ COVID-19 ရောဂါကြောင့်အသက်ဆုံးရှုံးမှုမများအောင်လူတစ်ယောက်ချင်းစီကကိုထိန်းသိမ်းစောင့်ရှောက်ပေးကြရင်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ကတိုက်တွန်းတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ခင်ဗျာတယောက်ဆုံးပါခြင်းဆိုတာနိုင်ငံအတွက်ဆုံးပါခြင်းဖြစ်ပြီး COVID-19 ရောဂါကြောင့်အသက်ဆုံးရှုံးမှုမများအောင်လူတစ်ယောက်ချင်းစီကကိုထိန်းသိမ်းဆောင်ရွက်ပေးကြဖို့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကတိုက်တွန်းပါတယ်ဧပြီလ10ရက်နေ့ကနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့ COVID-19 ကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းများမှာပါဝင်ဆောင်ရွက်နေသည့်မကွေးတိုင်းဒေသကြီးမှပြည်သူတွေနဲ့အပြန်အလှန်ဆွေးနွေးခြင်းအစီအစဉ်ဓာတ်ရိုက်ထုတ်လွှင့်နေစဉ်တိုက်တွန်းခဲ့တာဖြစ်ပါတယ်။အဲဒီဓာတ်ရိုက်ထုတ်လွှင့်တင်ဆက်မှုအစီအစဉ်မှာရန်ကုန်တိုင်းဒေသကြီးမြောက်ကလာပမြို့နယ်ရှိဝေဘာဂီဆေးရုံအထူးကြက်မှတ်ကုသဆောင်မှာဆေးဝါးကုသမှုခံယူနေရတဲ့ COVID-19 အတည်ပြုလူနာ Case 16အသက်63နှစ်အရွယ်ရှိအမျိုးသမီးတဦးသေဆုံးကြောင်းနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ကအတည်ပြုပြောကြားခဲ့ပြီးနောက်အသက်ဆုံးရှုံးမှုများပိုမိုမများလာစေဖို့တိုက်တွန်းခဲ့တာဖြစ်ပါတယ်။အဲ့တော့အခု63နှစ်ရန်ကုန်မြောက်ဥက္ကလာအုပ်ဆေးရုံမှာဆုံးသွားပါတယ်။ဆုံးသွားတယ်ဆိုတော့ကျွန်မပြောသလိုပေါ့ကျွန်တော်တို့တယောက်ဆုံးပါခြင်းဆိုတာနိုင်ငံအတွက်ဆုံးပါခြင်းပဲ။နောက်ထပ်ပြီးတော့ဆုံးပါမှုတွေမရှိအောင်လို့တတ်နိုင်ဆုံးဝိုင်းပြီးတော့ကူညီကြပါ။ဝိုင်းပြီးတော့လက်တွဲပြီးတော့ဆောင်ရွက်ကြပါလက်တွဲဆိုတာတော့တကယ်ရုပ်ပိုင်းဆိုင်ရာလက်တွဲတာမဟုတ်ဘူးပိုင်းဆိုင်ရာတွဲပြီးတော့ဟုတ်ကဲ့ပါဆောင်ရွက်ကြပါစိုးရိမ်မလွန်ပါနဲ့ဒီလိုဟာတွေဒီလိုဝင်းနေစရာသတင်းတွေတော့နောက်ဒီအပတ်တွေအတွင်းမှာတော့ကျမတို့ကြားမှာပဲဒါအတွက်တော့ပြင်ဆင်ထားရမယ်အများဒီလိုကိစ္စတွေမများအောင်ပဲတယောက်ချင်းကကိုထိန်းသိမ်းခြင်းအဖြစ်ဆောင်ရွက်ပေးဖို့ပဲဖြစ်ပါတယ်ပဲခူးတိုင်းဒေသကြီးပြည်စေုံမှာစေဝါကုသမှုခံယူနေတဲ့ COVID-19 တည်ပြုလူနာ Case 17ဟာလည်းဧပြီလ10ရက်နေ့နံနက်ပိုင်းမှာကွယ်လွန်သွားခဲ့ပြီးကွယ်လွန်သွားသူရဲ့ကြံရစ်တဲ့မိသားစုကိုနိုင်ငံတော်ကအပြည့်အဝစောင့်ရှောက်မှာဖြစ်တယ်လို့လည်းနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ကပြောကြားခဲ့ပါတယ်။ဒါအပြင် COVID-19 ရောဂါကိုတကမ္ဘာလုံးမှာရင်ဆိုင်နေရပြီးရောဂါဟာဘယ်လောက်ထိကြာရှည်မှာကိုဘယ်သူမှပြောလို့မရကြောင်းဒီကမ္ဘာလုံးမှာချမ်းသာသောနိုင်ငံတွေမှာလည်း COVID-19 ရောဂါကိုပင်ပန်းစွာရင်ဆိုင်လုံးပန်းနေရကြောင်းနိုင်ငံသားတယောက်ချင်းစီကစီးမြင့်စည်းကမ်းတွေကိုတေချာလေ့လာ၍လိုက်နာဆောင်ရွက်မယ်ဆိုပါကအဆိုပါယောဂါထိန်းထားနိုင်ကြောင်းနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ကပြောကြားခဲ့ပါတယ်။အဲ့တော့အတွင်းအင်အားပေါ့။ကျမတို့အဓိကအကောအမှာအတွင်းအင်အားပဲ။ယောဂါပိုးတိုက်ဖြတ်ဖို့အပြင်အင်အားပေါ့။အပြင်ပအင်အားဆိုတာဟာမျက်နှာဖုံးတက်ထားတို့လက်အိတ်ဝတ်ထားတို့ဆေးဖြန်းတဲ့နေရာမှာဖြန်းတာတို့လူတွေနဲ့ခွာနေတာတို့ဒါပြင်ပပေါ့နော်။ပြင်ပအင်အားတွေကိုကျမတို့သုံးနေတာပေါ့ဒါပေမဲ့ဒီလိုနေနိုင်မှုအတွက်အဓိကလိုအပ်တာကိုယ့်ရဲ့အတွင်းအင်အားပဲဒီစည်းကမ်းတွေကိုထိန်းသိမ်းရမယ်သတိရှိရမယ်အမှတ်တမဲ့နဲ့တွားပြီးတော့အပြင်ထွက်ပြီးတော့လူတယောက်နဲ့ထိတွေ့တာတွေပဲမလုပ်ရဘူးဟလာကိုလိုအပ်တဲ့အချိန်မှာအမြန်ဖုန်းဆွရမယ်မြန်မာနိုင်ငံမှာ COVID-19 တည်ပြုလူနာ22ဦးနဲ့3ဦးသေဆုံးထားပါတယ်ဆက်လက်ပြီးတော့ COVID-19 တည်ပြုလူနာဆွစ်ဇာလန်နိုင်ငံသူဟာထပ်မံဆေးစစ်မှုနှစ်ကြိမ်မှာယောဂပိုးမတွေ့ရှိသဖြင့်ဆေးရုံမှဆင်းခွင့်ပြုတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နေပြည်တော်ပြည်သူ့ဆေးရုံကြီးမှ COVID-19 တည်ပြုလူနာ Case 7ဆွစ်ဇာလန်နိုင်ငံသူကိုထပ်မံဆေးစစ်မှုနှစ်ကြိမ်မှာတော့ယောဂပိုးမတွေ့ရှိတဲ့အတွက်ဧပြီလ10ရက်နေ့ညနေပိုင်းကဆေးရုံကနေဆင်းခွင့်ပြုခဲ့ပြီးသတ်မှတ်ထားတဲ့နေရာမှာ14ရက်စောင့်ကြပ်ကြည့်ရှုဖို့စီစဉ်ဆောင်ရွက်နေရလို့ကျန်းမာရေးနှင့်အားကစားဝန်ကြီးဌာနကဧပြီလ10ရက်နေ့ည8:00နာရီချိန်မှာသတင်းထုတ်ပြန်ခဲ့ပါတယ်။အဆိုပါဆွစ်ဇာလန်နိုင်ငံသူဟာ COVID-19 ရောဂါပိုးရှိကြောင်းကိုမတ်လ29ရက်နေ့ကစစ်ဆေးတွေ့ရှိခဲ့တာဖြစ်ပါတယ်။ဒါပေမဲ့သူ့ထံမှာဒုတိယအကြိမ်ဓာတ်ခွဲနမူနာအားဧပြီလ4ရက်နေ့တတိယအကြိမ်ဓာတ်ခွဲနမူနာအားဧပြီလ9ရက်နေ့မှာရယူစစ်ဆေးရမှာတော့ထပ်မံစစ်ဆေးခြင်း2ကြိမ်စလုံးမှာ COVID-19 ရောဂါပိုးမရှိကြောင်းတွေ့ရှိရတဲ့အတွက်ဆေးရုံကနေဆင်းခွင့်ပြုခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်ရသိရပါတယ်
ဒါပြင်မြို့သားကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနရန်ကုန်မှဧပြီလ 10 ရက်နေ့ဓာတ်ခွဲစစ်ဆေးမှုအဖြစ်များအရ COVID-19 ရောဂါစောင့်ကြည့်လူနာနဲ့ဆေးရုံမှာအသွားအလာကန့်သတ်ကစောင့်ကြည့်ကြည့်ရှုလျက်ရှိသူ33မှာရောဂါပိုးမရှိကြောင်းကျန်းမာရေးနှင့်အားကစားဝန်ကြီးဌာနကသတင်းထုတ်ပြန်ခဲ့ပါတယ်။ဒါပြင်မြန်မာနိုင်ငံမှာ COVID-19 ရောဂါဓာတ်ခွဲတည်ပြုလူနာချင်းပြည်နယ်တီးတိမ်ပြည်သူ့ဆေးရုံမှာလူနာ2ဦးရန်ကုန်မြို့ဝေဘာဂီအထူးကုဆေးရုံကြီးမှာလူနာ12ဦးနဲ့မန္တလေးမြို့ကန်တော်နဒီဆေးရုံမှာလူနာ2ဦးနေပြည်တော်ပြည်သူ့ဆေးရုံကြီးမှာလူနာ2ဦးရှမ်းပြည်နယ်မြောက်ပိုင်းပြည်သူ့ဆေးရုံကြီးလာရှိုးမြို့တွင်လူနာ2ဦးပဲခူးတိုင်းဒေသကြီးပြည်သူ့ဆေးရုံကြီးပြည်မြို့မှာဝေဘာဂီအထူးကုဆေးရုံကြီးတို့ပြောင်းရွှေ့ရန်စီစဉ်လျက်ရှိတဲ့လူနာ3ဦးစုစုပေါင်း19ဦးတို့ရဲ့ကျန်းမာရေးအခြေအနေဟာတည်ငြိမ်လျက်ရှိရလို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဧပြီလ 10 ရက်နေ့ညနေ 6 နာရီအထိမြန်မာနိုင်ငံမှာ COVID-19 စောင့်ကြည့်လူနာအသစ်44ဦးထပ်တိုးခဲ့ကြောင်းလည်းထုတ်ပြန်မှုရသိရပါတယ်။ဆက်လက်ပြီးတော့ကွယ်လွန်ခဲ့သည့် COVID-19 case 17လူနာ၏သားသမီး2ဦးနဲ့တူမဖြစ်သူတို့ကိုဝေဘာဂီဆေးရုံသို့ပို့ဆောင်နေဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကွယ်လွန်ခဲ့တဲ့ COVID-19 case 17လူနာရဲ့သားသမီး2ဦးနဲ့တူမဖြစ်သူတို့ကိုဧပြီလ 10 ရက်နေ့ညပိုင်းကဝေဘာဂီဆေးရုံကိုပို့ဆောင်ခဲ့တယ်လို့သိရပါတယ်။ရန်ကုန်မြို့ဝေဘာဂီဆေးရုံမှာသားသမီး2ဦးရဲ့မိခင်ဖြစ်သူ case 15လူနာနဲ့ဆေးကုသမှုခံယူနေပြီးဧပြီလ 10 ရက်နေ့ည9 နာရီခန့်အချိန်ကပြည်မြို့ပြည်သူ့ဆေးရုံကြီးအထူးကြက်မှတ်ဆောင်ကနေစတင်ထွက်ခွာခဲ့တာဖြစ်တယ်လို့ပြည်မြို့ပြည်သူ့ဆေးရုံကြီးဒုဆေးရုံအုပ်ဒေါက်တာတီတာဆိုးကပြောပါတယ်။ခုလက်ရှိကလေးဟိုပါပေါ့နော်ကလေး2ယောက်နဲ့တူမှာပေါ့နော်။ဒီမှာလေးတယောက်ကိုဆရာမတို့ကဒီညနေပါနော်ဒီညနေ6 နာရီ50မှာမတို့ရန်ကုန်ပေါ့နော်ဝေဘာဂီခုဆက်နော်ဆေးရုံကိုပို့တယ်ပေါ့နော်လက်ကောင်ပို့ပါလို့ဟုတ်ကဲ့ခလေးတွေကျမကြီးဒီနေ့ကကုန်ကောင်းပါအစားလည်းမရှိဘူးဒါပေမဲ့ချောင်းထုတ်ပါလည်းမရှိဘူးနော်တန်ရောပါလည်းပြန်လည်းဘာမှမရှိပါဘူးဒါမျိုးကိုသူတို့ဒီပြင်ရှိတဲ့နေရာပေါ့နော်ဒါလေးကိုဆက်ပြီးသူတို့အစီအစဉ်ပေးတာပေါ့နော်ကျွန်တော်ဒီမှာဆမ်းလို့ဆိုလည်းရတယ်ဒါပေမဲ့လည်းဟိုခလေးတွေရောပေါ့နော်ဒီလိုပေါ့နော်ဒီလိုပြန်ဆိုတာလည်းမတို့ဘုံဒီဌာနညွှန်ကြားတာအဲ့လိုကလေး3ဦးကိုဝေဘာဂီဆေးရုံကိုပို့ဆောင်အောင်မှာဆရာဝန်နဲ့အဖွဲ့များမိုးမြစ်တာပရာဟိတအဖွဲ့တာဝန်ရှိသူများအားလုံးက ambulance ယာဉ်4စီးဖြင့်ထွက်ခွာသွားခြင်းဖြစ်ကြောင်းကလေး3ဦးစလုံးကျန်းမာရေးကောင်းမွန်လျက်ရှိကြောင်းဆေးရုံအုပ်ဒေါက်တာတီတာဆိုးကပြောပါတယ်ကလေးငယ်3ဦးကိုဝေဘာဂီဆေးရုံကိုပို့ဆောင်တာနဲ့ပတ်သက်ပြီးပြည်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာဒေါ်ခင်စိုးစိုးကြည်ကအခုလိုပဲပြောပါတယ်နေ့ကင်းပိုင်းမှာလည်းပေါ့နော်သူ့အမေက post လေးတစ်ခုတင်တာတွေ့ပါတယ်သို့တော့အဲ့ဒါမတိုင်ခင်ကတည်းကဒီကဆေးလူမှုအရာရှိနဲ့တစ်ချက်ပေါ့နော်ကျမတို့ဆွေးနွေးပြီးတဲ့အခါကျတော့တာဝန်ရှိသူတွေနဲ့ချိတ်ဆက်ပါတယ်တိုင်းဒေသကြီးရဲ့ဒါ COVID-19 ဒါဟိုပေါ့နော်ကာကွယ်တားဆီးရေးနဲ့ထိန်းချုပ်ရေးဒီကော်မတီပေါ့နော်ဒါကုသရေးကော်မတီနဲ့ချိတ်ပြီးတော့ဒါကတော့ဟိုကလေးတွေကအခုအချိန်မှာဆိုလို့ရှိရင်တော့ဒါမိခင်ရဲ့အနီးကပ်နေပေါ့အသင့်ဆုံးပါပေါ့နော်ဒါကြောင့်မလို့အဓိကတော့ကျမတို့ပြည်ဆေးရုံမှာလည်းခရိုင်ဆေးရုံကြီးခရင်900ဖြစ်တဲ့အတွက်ဒါရှိတဲ့ရှိတိုက်တဲ့ facility တွေတော့ပြည့်စုံနိုင်အောင်အတက်နိုင်ဆုံးပေါ့နော်ဆေးရုံရဲ့အစိုးရကလည်းဖြည့်ဆည်းတယ်ဒါကျမတို့ပြည်မြို့နယ်ရဲ့ပြည်သူလူထုရဲ့အမှုဝင်လည်းဖြည့်ဆည်းထားတာတွေရှိပါတယ်ပြည့်စုံအောင်တော့အတက်နိုင်ဆုံးလုပ်ထားပါပြီသို့တော်လည်းပဲကလေးတွေရဲ့ပေါ့နော်ဒါလူမှုစာနာထောက်ထားမှုအရာရဲ့ဒါမိခင်မြတ်တာနဲ့ကလေးတငယ်ရဲ့တကယ်ရရမယ့်အခွင့်အရေးတွေအပြည့်အစုံရဖို့ကလေးတငယ်ရဲ့ကောင်းအကျိုးစီးပွားအကောင်းဆုံးဖြစ်အောင်လို့ကျွန်တော်တို့ကဒါအမေရှိတဲ့ဝေဘာဂီဆေးရုံကိုလွှဲပြောင်းပြီးတော့မှဒါကုသစီတာဖြစ်ပါတယ်ဒါကွယ်လွန်ခဲ့တဲ့ case 17လူနာဟာ case 15လူနာရဲ့ခင်မွန်းဖြစ်ပါတယ်သူဟာမတ်လ26ရက်နေ့မှာရန်ကုန်ကနေဇနီးဖြစ်သူထံကသားသမီး2ဦးနဲ့တူမဖြစ်သူတို့ကိုခေါ်ဆောင်ကပေါက်ခေါင်းမြို့သို့မတ်လ29ရက်နေ့မှာပြန်လည်ရောက်ရှိလာခဲ့ပြီးဧပြီလ2ရက်နေ့မှာ case 17လူနာအပါအဝင်သားသမီးတူမ4ဦးစလုံး COVID-19 ရောဂါပိုးရှိကြောင်းကျန်းမာရေးနှင့်အားကစားဝန်ကြီးဌာနကထုတ်ပြန်ခဲ့ပြီးနောက်ပြည်မြို့ပြည်သူ့ဆေးရုံကြီးတည်တံ့ဆောင်ကိုပြောင်းရွှေ့ကုသပေးခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ COVID-19 ကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေမှာပူးပေါင်းပံ့ပိုးရန်တရုတ်ဆေးဘက်ဆိုင်ရာကျွမ်းကျင်ပညာရှင်များအဖွဲ့ရောက်ရှိတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မြန်မာနိုင်ငံရဲ့ COVID-19 ကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေမှာပူးပေါင်းပါဝင်ဖို့တရုတ်နိုင်ငံယူနန်မှအဖွဲ့ဝင်12ဦးပါဝင်တဲ့ဆေးဘက်ဆိုင်ရာကျွမ်းကျင်ပညာရှင်များအဖွဲ့ဟာဧပြီလ 10 ရက်နေ့မနက်ပိုင်းကမြန်မာနိုင်ငံကိုရောက်ရှိခဲ့ပါတယ်။အဲဒီဖွဲ့ဟာမြန်မာနိုင်ငံမှာ15ရက်တာနေထိုင်ပြီးကျန်းမာရေးနှင့်အားကစားဝန်ကြီးဌာနရဲ့ COVID-19 ကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေမှာပူးပေါင်းပံ့ပိုးခြင်းနဲ့တရုတ်နိုင်ငံမှာဆောင်ရွက်ခဲ့တဲ့ယောဂကာကွယ်ထိန်းချုပ်ကုသမှုအတွေ့အကြုံတွေကိုဝေမျှခြင်းတွေကိုဆောင်ရွက်သွားမယ်လို့သိရပါတယ်။တရုတ်နိုင်ငံဆေးဘက်ဆိုင်ရာကျွမ်းကျင်ပညာရှင်များအဖွဲ့မှ
Yunnan Administration of Traditional Chinese Medicine မှာစီမံအုပ်ချုပ်သူ The First Affiliated Hospital of Kunming Medicinal University မှာရင်ကောင်းနှင့်အသက်ရှူလမ်းကြောင်းဆိုင်ရာထုကူဆရာဝန်ကူးစက်ရောဂါထုကူဆရာဝန်ကူးစက်ရောဂါကာဝယ်ထိန်းချုပ်ရေးထုကူဆရာဝန်ကျန်းမာရေးစီမံခန့်ခွဲမှုအရာရှိအကြီးတန်းသူနာပြု Yunnan Center for Disease Control and Prevention မှာကပ်ရောဂါဗေဒပညာရှင်များဓာတ်ခွဲပညာရှင်များနဲ့ Yunnan Provincial Hospital of Traditional Chinese Medicine မှာတရုတ်တိုင်းရင်းဆေးပညာရှင်တို့ပါဝင်တယ်လို့သိရပါတယ်။ဆေးဘက်ဆိုင်ရာကျွမ်းကျင်ပညာရှင်များဖွဲ့နဲ့အတူတရုတ်ယွမ်4.3 တန်းကျော်တန်ဖိုးရှိဆေးဝါးများဆေးပစ္စည်းများဓာတ်ခွဲကိရိယာများစက်ပစ္စည်းတွေလည်းပါဝင်ခဲ့ပြီးကျန်းမာရေးနှင့်အားကစားဝန်ကြီးဌာနကိုလှူဒန်းခဲ့တယ်လို့ကျန်းမာရေးနှင့်အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။လေဘဲဦးတဲ့မနက်ခင်းသတင်းတွေကိုတိုက်ထုံးတင်ဆက်ပေးကြတာဖြစ်ပါတယ်ခင်ဗျာကြီးရှုနားဆင်ပြီးရတဲ့အတွက်လည်းကျေးဇူးထူးပဲတင်ရှိပါတယ်မင်္ဂလာရှိတဲ့မနက်ခင်းလေးဖြစ်ပါသည်ခင်ဗျာလက်ကိုဆက်ပြနဲ့ဆင်ကျင်သွားဆေးကြောပါဆက်ပြမရှိရင်ဟန်းချင်တဲ့တေချာပွတ်တိုက်ဆေးကြောပါလူစုလူဝေးနေရာများကိုရှောင်ကျင်ပါမတ်ကိုစနစ်တကျတက်ဆင်ပါတယောက်နဲ့တယောက်3ပေကွာမှနေပါချောင်းဆိုးနှာချင်မယ်ဆိုရင် mask သို့မဟုတ် tissue မရှိပါက1000နဲ့အုပ်ပြီးဆိုပါကိုတန်ရရှိရဆိုရင်စေကန်းကိုတွားရောက်ပြီးတော့အစစ်စစ်ခံပါအနည်းနာပတ်ဝန်းကျင်မှာတန်တရားရှိလူနာရှိရင်အကြောင်းကြားပါတက်နိုင်သမျှအိမ်မှာနေပါကိုရိုနာဗိုင်းရပ်စ်ကိုသင်ကားစပြီးကာဝယ်ပါ